ဒီနေ့တော့နှုတ်ကပတ်တော်သွန်သင်ဖို့ရန်အတွက်ရွေးချယ်ထားတဲ့ title လေးကတော့ True Worship to Spirit and Truth နော် True Worship in Spirit and Truth ဆိုတော့တစ္ဆာနဲ့စိတ်ဝိညာဉ်တည်း၌စစ်မှန်သောဝတ်ပြုကိုးကွယ်ခြင်းတစ္ဆာနှင့်စိတ်ဝိညာဉ်တည်း၌စစ်မှန်သောဝတ်ပြုကိုးကွယ်ခြင်း True Worship ကိုဘုရားသခင်ကပေးခြင်းတယ်နော်ဆိုတော့စစ်မှန်သောဝတ်ပြုကိုးကွယ်ခြင်းရှိသလိုမှားယွင်းသောဝတ်ပြုကိုးကွယ်ခြင်းလေးတွေလည်းရှိတယ်ဝတ်ပြုကိုးကွယ်တဲ့အခါမှာတစ္ဆာနဲ့၎င်းဝိညာဉ်နဲ့၎င်းကိုးကွယ်ရမယ်ဆိုတာခရစ်တော်ပြောခဲ့တဲ့စကားရှိတဲ့အတိုင်းပါပဲเนาะဆိုတော့တစ္ဆာဆိုတာကတော့ကိုယ့်ဘက်ကဘုရားပေါ်မှာတစ္ဆာရှိတယ်ဆိုတဲ့အပိုင်းကိုပြောတာမဟုတ်ဘူးတစ္ဆာဆိုတာကတမန်တရားနီးလန်းကိုပြောတာနော်ဘုရားသခင်ရဲ့ဂတိတစ္ဆာပေါ်မှာအမိပြုတာကိုပြောတာနော်လူကတော့တစ္ဆာပြတ်တတ်ပါတယ်လူရဲ့အခြေအနေက stable မဖြစ်ဘူးဒါပေမဲ့ဘုရားသခင်ရဲ့တစ္ဆာခရစ်တော်ရဲ့တစ္ဆာဆိုတာကနော်တမန်တရားနီးလန်းအတိုင်းစိတ်ဝိညာဉ်ထဲမှာယဉ်နီးစွာဘုရားနဲ့နော်မိတ္တဟာရဖွဲ့တတ်ဖို့ဝိပုကိုးကွယ်တတ်ဖို့ရန်အတွက်ဒီနေ့အဲ့ဒီအကြောင်းလေးကိုဒီနေ့ဝေငှချင်တာဖြစ်တယ်အခြေပြုထားတဲ့ကျမ်းပိုက်ကလေးကတော့ဟေဘဲခန်းကြီး၈အငယ်2နော်ဟေဘဲခန်းကြီး၈အငယ်2ဆိုတော့ဝိပုကိုးကွယ်ခြင်းနဲ့ပတ်သက်ပြီးတော့မှနော်ဘယ်လိုတုံ့ပြန်ထားသလဲလူမဆောက်ဘဲထာဝရဘုရားဆောက်တော်မူသောတဲတော်စစ်ဒီဟုသောတန်ရှင်းရဌာန၌ဖျားဝတ်ကိုပြုတော်သူဖြစ်တော်မူ၏လူမဆောက်ဘဲဘုရားသခင်ဆောက်တော်တန်ရှင်းရာဌာန၌ဖျားဝတ်ကိုပြုတော်သူဒါသခင်ခရစ်တော်ကိုရည်ဆောင်ပြီးတော့ရေးထားတဲ့ကျမ်းပိုက်ကလေးဖြစ်ပါတယ်နော်ဆိုတော့တို့ဒီမှာတဲတော်စစ်ဖျားဝတ်ပြုဖို့ရန်အတွက်တဲတော်စစ်တန်ရှင်းရဌာနရှိတယ်နော်တန်ရှင်းရဌာနဆိုတော့တန်ရှင်းရဌာနလို့ပြောတဲ့အခါမှာစိတ်ဝိညာဉ်ရဲ့တန့်စင်မှုကိုပြုပေးပြီးမှနော်ဖျားဝတ်ကိုပြုဖို့ခရစ်တော်လုပ်ပေးခဲ့တဲ့အရာကိုဆိုလိုတာလည်းဖြစ်တယ်သခင်ခရစ်တော်ကယေဘရဟိမင်းလည်းဖြစ်တယ်နောက်သခင်ခရစ်တော်ကရစ်ကောင်လည်းဖြစ်တယ်နော်သခင်ခရစ်တော်ကသူ့ကိုယ်သူတင်လူပူဇော်ပြီးတော့မှအပြစ်ဖြေရာရစ်လူတိုင်းအတွေ့နော်အပြစ်တရားရဲ့အခသိခြင်းကိုလဝကတိုင်မှာပေးဆက်လိုက်တဲ့ရစ်အဲ့ဒီရစ်ကရစ်ကောင်ကသခင်ခရစ်တော်ဖြစ်တယ်လို့ပါပဲဒါပေမဲ့ဒီယေဘရဟိမင်းဆိုတာကယေဘရဟိဆိုတာကတော့ဓမ္မအမှုဆောင်ရွက်ရတဲ့ပုဂ္ဂိုလ်ဖြစ်တယ်နော်ဖះနဲ့လူနဲ့ဝတ်ပြုဖို့ရန်အတွက်သူကနော်ဆောင်ရွက်ရတဲ့ပုဂ္ဂိုလ်အဲ့တော့သခင်ခရစ်တော်ကတို့တွေအတွက်ဒီအပြစ်ဖြေရာရစ်ကိုပူဇော်ပြီးမှဒီနေ့စိတ်လုံးထဲမှာတန်ရှင်းခြင်းစင်ကြယ်ခြင်းနဲ့ဖះနဲ့ယဉ်နီးမိတ္တဟာရဖွဲ့ဖို့အတွက်နော်မိတ္တဖွဲ့ဖို့အတွက်လှုပ်ဆောင်ပြီးခဲ့တဲ့အရှင်ဖြစ်တယ်လှုပ်ဆောင်ပြီးပြီလှုပ်ဆောင်ခဲ့ပြီးပြီဆိုတော့လူဆောက်တဲ့တဲတော်မှာဘုရားသခင်ကကျင့်ဝတ်တာမဟုတ်ဘူးလေနော်။ဘာလို့ဆိုအရင်တော့ဒီမောရှေဥဆောင်တဲ့လက်ထက်ကဘာဦးထွတ်မြောက်25မှာဆိုလို့ရှိရင်နော်တဲတော်ကိုတိဆောက်ခိုင်းပြီး instruction တိတိကျကျနဲ့ဟိုဘယ်လိုပုံစံဆောက်နော်ရွှေချောင်းနေဘယ်နှချောင်းသုံးဂွင်းဘယ်နှဂွင်းသုံးနော်တက်သားဘယ်လိုတက်သားမျိုးဟိုကလကာအတွက်ဘယ်လိုနော်ပိတ်စဆေးရောင်တော့မှအယောင်ဘာအယောင်နော်ဘယ်ကလကာဘာအယောင်စသဖြင့်ပေါ့တိတိကျကျညွှန်ကြားပြီးတော့မှတဲကိုတိဆောက်ခိုင်းတယ်နော်တဲကိုတိဆောက်ခိုင်းတယ်အဲ့ဒီတဲမှာဘုရားသခင်ကဘုံနဲ့ကျင့်ဝတ်တယ်တဲမှာတော့
ตัวနေရာမှာတဲအပေါ်ထဲမှာဘုရားရဲ့တက်တည်ပေါ့နော်ဘုံတက်တည်ထူပြီးတော့မှဘုရားပြောရင်ပြောတဲ့အတိုင်းစကားနားထောင်ခြင်းနဲ့နော်တုံ့ပြန်တဲ့အတွက်ဘုရားသခင်ကတက်တည်ထူပြီးတော့သူကလူနဲ့အဲ့လိုမိတ္တဟာရဖွဲ့ဖို့အတွက်ပြင်ဆင်တာဖြစ်တယ်နော်အဲ့တော့မောရှေပြီးသွားတဲ့အခါကျတော့ဒါဝိဒ်လက်ထက်ရောက်လာတဲ့အခါကျတော့သူကနန်းတော်မှာနေရတဲ့အခါတဲဘုရားသခင်ရဲ့ဗိမာန်တဲနဲ့ဖြစ်နေတယ်သူကတော့နန်းတော်မှာကောင်းကောင်းနေကောင်းကောင်းစားနော်အဲ့ဒီခါကျတော့သူစိတ်ထဲမှာမပြုံးအော်ဘုရားသခင်ရဲ့အိမ်ကတော့ဟိုတဲစုပ်ကလေးဖြစ်နေနော်တဲလေးနဲ့ပေါ့မခမ်းမနာနော်တနာမရှိပေါ့သူနေရတဲ့အိမ်ကတော့တကယ်နန်းတော်ကြီးဆိုတော့သူစိတ်ထဲမှာဟိုသူအားမလို့အားမရဖြစ်တာပေါ့ဘုရားကသူကောင်းကောင်းတုံ့ပြန်ခြင်းတယ်ဆိုတော့ Loki အမြင်နဲ့သူတုံ့ပြန်တာ Loki အခြေအနေနဲ့သူတုံ့ပြန်တာနော်ဆိုတော့ကိုရောကိုပြောတယ်ကျွန်တော်ကိုရောအတွက်အိမ်ဆောက်ပြကိုရောအိမ်တိုက်ဒီကကြီးကျယ်ခမ်းနားတဲ့အိမ်နဲ့နေခြင်းနဲ့ဘုရားမမဟုတ်တာအဲ့ဒီလောကနဲ့ပတ်သက်တဲ့အဆောက်အဦတွေမှာငါမနေဘူးလို့ပြောပြီးလူလက်နဲ့ဆောက်တဲ့ဗိမာန်မှာငါမနေဘူးတဲ့ပြောပြီးပြီနော်ဆိုတော့ဒါမဲ့ဒါဝိဒ်ကစေအားကြီးတော့ကောင်းပြီအခွင့်တော်နော်အလိုတော်မဟုတ်ဘူးဘာလို့တဲမှာနေလဲဆိုအကြံစီရှိတယ်တခါလူကဖះနဲ့ပတ်သက်လာလို့ရှိရင်ကြီးကြရမယ်ခန္ဓာရမယ်ဟလာဟိုထေဝါရမယ်ဒီလိုပေါ့တွေ့တာဘုရားသခင်ကကြီးကျယ်ခြင်းခန္ဓာလောကနဲ့ပတ်သက်တဲ့ကြီးကျယ်ခြင်းခန္ဓာခြင်းကြွယ်ဝခြင်းတွေနဲ့ပတ်သက်ပြီးတော့ဘုရားသခင်ကသိပုံမဆောင်ဘာလို့ဆိုတော့ तू ကဒီမြင်နိုင်တဲ့အဆောက်အဦဆိုတာကသင်္ခါရဖြစ်လို့နော်ပျက်စီးသွားမှာပဲဖြစ်တယ်ပျက်စီးသွားမမြင်နိုင်တဲ့အိမ် spiritual temple လို့ခေါ်တာပေါ့နော်လူလက်နဲ့မဆောက်တဲ့ထာဝရဘုရားဆောက်တဲ့တဲတော်ဆိုတာရှိသေးတာပေါ့အဲ့ဒါကို तू ကပုံဆောင်ခြင်းတဲ့အတွက်ကြောင့်မလို့ဒီမှာက demonstration ပဲအရေးပဲဒီတဲတော်ဆိုတဲ့ပုံစံလေးကနော်အရေးအနေနဲ့အရေးအမွတ်အနေနဲ့ပြန်ကြည့်တဲ့အခါကျတော့မြင်ရတဲ့အရာဟာအရေးဖြစ်ပြီးတော့မမြင်ရတဲ့အရာဟာအစစ်ဖြစ်နေတယ်လောကီအမြင်နဲ့ကြည့်တော့မြင်ရတဲ့အဆောက်အဦကအစစ်ပေါ့မမြင်ရတဲ့အရာဆိုတာဘယ်လိုအစစ်ဖြစ်မလဲမြင်မှမမြင်မဟုတ်ဘူးဖျားသခင်လောက်တာမြင်ရတဲ့အရာကအရေးမမြင်ရတဲ့အရာတွေရဲ့အရေးဖြစ်နေတယ်တနည်းအားဖြင့်ပြောရင်ဝိညာဉ်အရာ spiritual things နော်ဆိုတော့ဝိညာဉ်အရာတွေနဲ့ပတ်သက်တဲ့အရေးအနေနဲ့ तू ကထားတာဒါကြောင့်ခွင့်ပြုလိုက်တယ်ရှောလမုန်လက်ထက်မှာဆောက်ကဲအဲ့ဒါဆိုလို့ရှိရင်လေကွာမင်းလက်မှာတော့မင်းလက်ထက်တော့မဆောက်နဲ့မင်းသားလက်ထက်မှာဆောက်ပါစေဆောက်ပြီးတော့ဘာဖြစ်လဲမကြခင်ပါပဲအဲ့ဒီဗိမာန်ကြီးလေပြတ်သွားတယ်မလားနော်သခင်ခရစ်တော်တော်ပြောတယ်နိဒီ3ရက်အတွင်းမှာနော်ဤတိုက်ဆောင်ဤကြောက်ကြီးတွေကိုငါဖြိုချပြီးတော့မှနော်3ရက်နဲ့ငါပြန်တိဆောက်မယ်လို့ခရစ်တော်ကိုယ်တိုင်ပြောတာလေဆိုတော့ spiritual temple ကြီးဆောင်နေဆိုတာနောက်ကျသဘောပေါက်သွားတယ်ခရစ်တော်ထမြောက်ပြီးတဲ့အခါမှာလေအဲ့တော့ဒီမြင်ရတဲ့ကြီးကျယ်ခမ်းနားတဲ့ရှောလမုန်ဆောက်ခဲ့တဲ့အဗိမာန်တော်ကြီးလေပျက်စီးသွားပါပြီဘာလို့ပျက်စီးတာလဲဆိုတော့ဗြိဉ္ဉ်တရားဟောင်းအောင်ပြည့်ရမှာပြည့်ညက်တရားဟောင်းအောင်ပြည့်ရမှာနော်ဒီမြင်ရတဲ့အဆောက်အဦဟာ building တွေဟာနော်ဘုရားသခင်မကျင်းဝတ်ဘူးအဲ့ဒီ building ထဲမှာဘုရားသခင်ကနော်အလုံးမလုပ်ဘူးမမြင်ရတဲ့လူလက်ဖြစ်မလုပ်တဲ့ထာဝရဘုရားကိုယ်တိုင်ဆောက်တဲ့ဗိမာန်ဟာလူရဲ့အတွင်းထဲမှာရှိတယ်လူရဲ့စိတ်ဝိညာဉ်ထဲမှာတည်ဆောက်တာဖြစ်တယ်တို့ရရှိမိုင်ဘုရားကျောင်းမှာဆိုလို့ရှိရင်အခုဒီဆုတောင်းပြည့်ဘုရားဆိုပြီးတော့နော်တခြားဘာသာဝင်တွေလာပြီးဆုတောင်းကြတာရှိတယ်တချို့ရက်တွေမှာတွေ့ဘူးတယ်ဟုတ်လားဟိုကောင်မလေးတယောက်နော်ဒါသူဘလောက်သူစိတ်ထဲမှာဘာတွေရည်စူးနေလဲတော့မပြောတတ်ဘူးဘုရားကျောင်းကြီးကိုလေဂျားရက်ပေါ့စနေတော့မဟုတ်ဂျားရက်မှာသူခေါင်းနဲ့ဘုရားကျောင်းကြီးကိုပုတ်ပြီးတော့သူလက်ဖွာလက်တွေနဲ့တခါရဲပုတ်ခေါင်းနဲ့တခါရဲဟိုအဲ့ဘုရားကျောင်းလေးမှာ
ဆောက်ဦးထဲမှာဖျားရှိရဲဆိုပြီးတော့သူနော်သူရည်စူးပြီးတော့သူဘာတွေတော့ကပူဆွေးနေလဲမပြောတတ်ဘူးပေါ့နော်တခါတည်းခေါင်းနဲ့ပုတ်လက်ဖျားနဲ့ပုတ်ဆိုတော့ဒီအဆောက်ဦးကြီးကိုသူတခါတည်းအထဲမှာဖျားရှိရဲဆိုပြီးတော့ရည်စူးမှုနဲ့သူချနေတာဆိုတော့ဖျားသခင်ကအဆောက်ဦးထဲမှာရှိလို့လားတဲ့မရှိပါဘူးပြောပြီးပြီကျွန်တော်လူလက်နဲ့ဆောက်တဲ့ဗိမာန်နဲ့ငါမနေတဲ့နော်ကောင်းကင်ဘုံမှာလည်းနေတယ်ကျိုးပဲ့ကြည်မွားတဲ့စိတ်လုံးထဲမှာနေတယ်လို့ပြောထားတာလည်းရှိတယ်နော်ဆိုတော့ဒီလူလက်ဖြင့်မဆောက်တဲ့ဗိမာန်အဲ့ဒါက spiritual temple သခင်ခရစ်တော်အသေးခံပြီးပြီရှင်ပြတ်ထားမြောက်ပြီးပြီပြီးတော့မှသူကဝိညာဉ်တော်အားဖြင့်လူရဲ့စိတ်လုံးထဲမှာလာရောက်၍ကင်းဝတ်တယ်ပြီးတော့မှလူရဲ့စိတ်လုံးထဲမှာဖျားနဲ့ယဉ်ဤစွာမိတ္တာရဖွဲ့ဖို့ဆက်သွယ်ဖို့နော်ဝတ်ပြုဖို့ဒါကြောင့်သခင်ခရစ်တော်ကိုယ်တိုင်ပြောတာလေထာဝရဘုရားကိုကိုးကွယ်တဲ့သူကစိတ်ဝိညာဉ်နဲ့၎င်းနာမ်ဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်အချိန်ဟာယခုပဲရောက်ပြီနော်ဒီကျမ်းပိုက်လေးလည်းဖတ်ကြည့်အောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး4အငယ်23မှာသခင်ခရစ်တော်ကိုယ်တိုင်ပြောခဲ့တယ်ဒီရှမာရိအမျိုးသမီးတယောက်နော်သူရေတွင်းမှာဆုံတဲ့အခါကျတော့ရှမာရိအမျိုးသမီးကပြောတယ်လေကျမတို့ရဲ့ဘိုးဘွားတွေကတော့အကုန်လုံးစိနာတောင်မှာသွားပြီးတော့ဘုရားကိုကိုးကွယ်ကြတယ်တဲ့ရှင်တို့ဂျူးတွေကတော့နော်ယေရုရှလင်မြို့မှာကိုးကွယ်ကြတယ်တဲ့ဆိုပြီးမှသူကသခင်ရှုကိုပြောတယ်နော်ရှမာရိဆိုတာတော့ဂျူးနဲ့တခြားလူမျိုးပေါ့နော်ဂျန်တာလေနော်တပါးသောအမျိုးသားနဲ့သူတို့ပေါင်းဆက်ထားတဲ့ကပြားတွေလို့ပြောလို့ရတယ်လေဆိုတော့မစစ်တော့ဘူးပေါ့နော်ဂျူးမစစ်တော့ဘူးပေါ့ဒါပေမဲ့ကပြားတော့ကပြားပဲဆိုတော့ဒီထာဝရဘုရားကိုပဲကိုးကွယ်ကြတယ်လေဒါပေမဲ့အဲ့ဒီရှမာရိအမျိုးသမီးကဂျူးတွေကဘယ်မှာကိုးကွယ်တယ်လဲနော်ခုနရှမာရိဆိုတဲ့ဟိုဆွေမစစ်မျိုးမစစ်ပေါ့နော်သူတွေကတော့ဘယ်မှာကိုးကွယ်တယ်လဲဆိုတော့ပြောတဲ့အချိန်မှာသခင်ရှုပြန်ပြောတဲ့စကားလေးဖြစ်တယ်ယောဟန်ခရစ်ဝင်ခန်းကြီး4အငယ်23ကိုးကွယ်တော်သူမှန်သမျှတို့သည်ခမည်းတော်ကိုနံဝိညာဉ်နဲ့၎င်းသစ္စာတရားနဲ့၎င်းကိုးကွယ်ရမည့်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏ကြောင့်မူကားထိုသို့ကိုးကွယ်တော်သူတို့ကိုခမည်းတော်သည်အလိုရှိတော်မူ၏ကိုးကွယ်တော်သူရှိသမျှတို့သည်တဲ့နော်ထာဝရဘုရားကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရသောအချိန်သည်အချိန်ကာလသည်ယခုပင်ရောက်လျက်ရှိသည်ဒီအချိန်ပဲတဲ့ဒီအချိန်ကာလကိုပြင်ဆင်ပေးလိုက်ပြီနော်ဒီအချိန်ကာလမှာထာဝရဘုရားသခင်ကိုသစ္စာနဲ့နံဝိညာဉ်နဲ့ကိုးကွယ်ဖို့အချိန်ဖြစ်တယ်နံဝိညာဉ်ထဲမှာကိုးကွယ်ရတာနော်စိတ်ဝိညာဉ်ထဲမှာကိုးကွယ်ရတာဒီ building ထဲမှာကိုးကွယ်တာမဟုတ်ဘူး building ထဲမှာသွားကိုးကွယ်ရဲဆို building ထဲမှာမိသားရဖွဲ့တာရှိတယ်အမှုတော်ဆောင်တာရှိတယ်တရားဟောတယ်ကျမ်းစာသင်တယ်ဆုတောင်းပတနာပြုတယ်ဟလာတယောက်နဲ့တယောက် fellowship နော်လူချင်းမိသားရဖွဲ့တယ်ဟိုပေါင်းသင်းဖွဲ့တယ်အပေါင်းသင်းဆိုတာကပံ့ပိုးတာပေါ့လိုအပ်မှုလေးတွေ sharing ပေါ့နော်ဆိုတော့အဲ့ဒီရည်ရွယ်ချက်နဲ့သွားတဲ့အပိုင်းတော့ရှိတယ် building ကတော့ဒီနေ့ဟလာအဲ့ဒီမှာဘုရားသခင်ရှိတာမဟုတ်ဘူးဒါပေမဲ့ငါးဤနာမကိုအမိပြု2ဦး3ဦးစီးဝေးလင်အလယ်မှာရှိမယ်ဆိုတဲ့အခါမှာ2ဦး3ဦးစီးဝေးတဲ့အလယ်မှာတော့ရှိနေတယ်ဒီနေ့လဲသခင်ခရစ်တော်နာမနဲ့သားတော်သမီးတို့နဲ့ဆရာနဲ့ဟလာနှုတ်ကပတ်တော်ကိုဝေငှပြီးတော့နော်နာမတော်မြတ်နဲ့စုတဲ့အခါမှာရှိအလယ်မှာရှိတယ်ခရစ်တော်ရှိတယ်အဲ့လိုယုံကြည်ခြင်းမျိုးပေါ့နော်အဲ့တော့ခုအဲ့လိုမျိုးသစ္စာနဲ့နံဝိညာဉ်ကိုးကွယ်ဖို့အတွက်ငါခမည်းတော်ကအလိုတော်ရှိတယ်တဲ့ဆိုတော့စိနာတောင်ကိုလည်းမသွားယေရုရှလင်မြို့သည်မလာဘဲနဲ့ကိုးကွယ်ရသောချိန်ကာလဟာယခုပင်ရောက်ရရှိတယ်ယခုပဲရှိတယ်သခင်ခရစ်တော်အားဖြင့်ပါပဲသခင်ခရစ်တော်အားဖြင့်ဒီနေ့ထာဝရဘုရားသခင်နဲ့စိတ်ဝိညာဉ်ထဲမှာကိုးကွယ်ဖို့တမန်တရားနီးလန်းကြကိုးကွယ်ရတာเนาะဆိုတော့တစ္ဆာလို့ပြောတဲ့အခါမှာခုနပြောပြီးသားဖြစ်တယ်
ကိုယ့်ရဲ့သစ္စာရှိခြင်းမဟုတ်ဘူးဖခင်ရဲ့ဂတိသစ္စာတည်ခြင်းတမန်တရားနီလန်အဲ့ဒါကိုဆိုလိုတာဖြစ်ပါတယ်နော်ဆိုတော့စိတ်ဝိညာဉ်ထဲမှာထာဝရဘုရားနဲ့တူးချင်းယဉ်နီးသောဆက်ဆံမှု relationship ရဖို့လိုတယ်ဆိုတော့ဘုရားနဲ့တကယ်စိတ်ဝိညာဉ်ထဲမှာကိုးကွယ်တဲ့အခါမှာလေယဉ်နီးလာတယ်သခင်ခရစ်တော်အားဖြင့်ပဲတို့တွေကဝိပုခွင့်သခင်ခရစ်တော်ဖြုတ်ခဲ့လို့တော့စစ်မှန်သောဝိပုကိုးကွယ်ခြင်းဆိုတာမဖြစ်နိုင်ဘူးနော်နာဝိညာဉ်ထဲမှာသစ္စာနဲ့ကိုးကွယ်ဖို့ဆိုတာသခင်ခရစ်တော်အားဖြင့်ပဲတို့တွေအခွင့်အရေးရတာဖြစ်တယ်ဆိုတော့ခရစ်တော်ကိုအမိပြုတဲ့အခါမှာစိတ်လုံးထဲမှာတဖြည်းဖြည်းနဲ့ယဉ်နီးလာတယ်ခရစ်တော်အမိပြုတဲ့အကျင့်ကြီးများလာလေလေကိုယ့်ရဲ့စိတ်လုံးထဲမှာယဉ်နီးစွာနဲ့နော်ဒီ deep relationship ပေါ့နော်ခရစ်တော်နဲ့ယဉ်နီးတဲ့မိသားဟာယဉ်နီးသောဝိပုကိုးကွယ်ခြင်းဆိုတော့ခါတိုင်းရှိပတ်ဒီမှာဆိုရင်ဆရာခဏဝင်းကဝူတာရှိတယ်မလားတိမောသေကိုတွန်တင်တဲ့တမန်တော်ရှင်ဘောလူတွန်တင်တဲ့အရာလေးစစ်မှန်သောဝိပုကိုးကွယ်ခြင်းဟာအကျိုးကြီးတယ်ဟလားခရစ်တော်ဟာလူစားတိခံတယ်နော်ဝိညာဉ်တော်ဟာဟုတ်မှန်ကြောင်းထင်ရှားတယ်ကောင်းကင်တမန်တွေကရှုမြင်တယ်တပားအမျိုးသားတွေသတင်းကြားတယ်လောကီသားတွေယုံကြည်ကြတယ်ဘုံတကိုးနဲ့တကွာအထက်သို့ဆောင်ယူခြင်းကိုခံရတယ်ဆိုပြီးတော့မှလေတစ်တီသုံးပါမှတ်မိလားနော်အဲ့တော့ခရစ်တော်စီမှာတက်တည်ရှိပြီးသားပဲဖြစ်တယ်ဒီတက်တည်တွေဟာဒီခရစ်တော်ရဲ့တက်တည်တွေဟာစစ်မှန်စွာဘုရားသခင်နဲ့သစ္စာတည်တဲ့နော်သစ္စာနဲ့စိတ်ဝိညာဉ်ထဲမှာနော်ဝိပုကိုးကွယ်ဖို့ဖြစ်တယ်ဆိုတော့သဘောပေါက်ရတယ်ခရစ်တော်ရဲ့တက်တည်တွေနော်ခရစ်တော်ရဲ့လူစားတည်ခံခြင်းထမြောက်ခြင်းအပြင်ဒီနေ့ဘုရားနဲ့ဝိပုကိုးကွယ်နိုင်တယ်လို့ခရစ်တော်ပေးတဲ့တက်တည်တွေအပြင်လည်းဒီနေ့တို့တွေစစ်မှန်စွာအထက်ထဲမှာစိတ်ဝိညာဉ်ထဲမှာဝိပုကိုးကွယ်နိုင်တယ်ဆိုတာလေးကိုဒီနေ့နားလည်ဖို့ရှိတယ်ဒါကြောင့်အပြင်ဘက်မှာ building ထဲမှာအဆောက်အဦတွေမှာဘုရားသခင်ကနော်ဝိပုကိုးကွယ်တဲ့အရာကိုသူကမဆိုလိုပါဘူးနော်ဟေပြဲရှင်းပါခုနပြောခဲ့တဲ့အတိုင်းပဲလူဆောက်တဲ့ဗိမာန်မဟုတ်ဘဲနဲ့နော်တဲတော်မဟုတ်ဘဲနဲ့ထာဝရဘုရားကိုယ်တိုင်ဆောက်တဲ့တဲတော်စင် spiritual temple ခရစ်တော်ယုံကြည်လက်ခံပြီးခေါ်ပြီးလက်ခံထားတဲ့လူတိုင်းရဲ့စိတ်နှလုံးထဲမှာဗိမာန်အနေနဲ့ကျင်းဝတ်တယ်အဲ့တော့ဗိမာန်အနေနဲ့ကျင်းဝတ်တယ်ဆိုတဲ့အပိုင်းကိုသဘောပေါက်ပြီးဒါပေမဲ့အဲ့ဒီဗိမာန်ကိုဘယ်လိုတည်ဆောက်မှာလဲဆိုတဲ့အပိုင်းလေးကိုလေတို့တွေဆက်ပြီးတော့စဉ်းစားခြင်းတယ်ဗိမာန်ဆိုတဲ့ဟာဘယ်လိုပုံဆောင်ပါလဲနော်အဲ့တော့လူတွေကအများကြီးယုံကြည်တဲ့သူတွေကအများကြီးဆိုတော့ဗိမာန်တော်ကိုဘယ်လိုစုစည်းပြီးတည်ဆောက်ထားမှာလဲဆိုတဲ့အပိုင်းလေးကိုလေတို့တွေစဉ်းစားပြီးတော့မှဒီနေ့ယုံကြည်သူအရောက်စီတိုင်းကနော်တမာတရားနီလန်အတိုင်းဝိပုကိုးကွယ်တတ်ဖို့တမာတရားနီလန်အတိုင်းနော်ဗိမာန်တော်ကိုတည်ဆောက်ဖို့ဘလို့ခရစ်တော်ပြင်ဆင်ပေးထားတယ်ဆိုတာလေးကိုဆက်ပြီးတော့လေ့လာဖို့ဖြစ်တယ်အရေးကြီးတာတော့ခုန depend ပေါ့ဘုရားပေါ်မှာအမိပြုတဲ့အရာဟာဒီဘုရားကိုယဉ်နီးတဲ့ဘုရားနဲ့ယဉ်နီးတဲ့မိတ္တဟာရကိုဖြစ်ပေါ်စေတယ်နော်ဟိုတိုးပွားစေတယ်နော်အဲ့တော့ပထမ title လေးကိုဖတ်ကြည့်တဲ့အခါမှာနော် spiritual relationship from depend on Christ ခရစ်တော်ကိုအမိပြုခြင်းမှရရှိသောဖျားနှင့်ယဉ်နီးသောဆက်သွယ်မှုဖျားနဲ့ဆက်သွယ်ယဉ်နီးမှုနော် so relationship ဖျားနဲ့ဆက်သွယ်တယ်တရားနဲ့တရားယဉ်နီးတယ်နော်တဟာယပြုရတဲ့အခွင့်ဒီ relationship ဆိုတဲ့အခါမှာ relationship ကိုအဓိပ္ပာယ်ဖွင့်မယ်ဆိုရင်အပြန်အလှန်ဆက်သွယ်ယဉ်နီးသောနော်တုံ့ပြန်မှုလို့ပြောလို့ရတယ်နော်အဲ့တော့အရေးကြီးဆုံးကခရစ်တော်အမိပြုဖို့ပဲခရစ်တော်အမိမပြုပဲခရစ်တော်တို့ဘလို့
အမိပြုလဲခရစ်တော်ဘယ်မှာလဲခရစ်တော်ဘလို့ပုံစံမျိုးနဲ့တို့တွေကိုဒီနေ့ဟလာကူညီမစားနေတယ်လေဆိုတော့သဘောပေါက်ဖို့တစ်ပေခန်းကြီးနှစ်အငယ်၄-၅ကိုပတ်ကြည့်အောင်နော် လူတို့ပယ်ထား၍ဖျားသခင်ရွေးချယ်တော်မူသောအသက်ကြောင့်မြတ်ဒီဟုသောထိုသခင်ထံသို့တင်တို့သည်ရောက်၍အသက်ကြောင့်တိုင် အသက်ကြောင့်များ ကြောင့်များကဲ့သို့အစစ်စစ်အထက်ထက်တိဆောက်လျက်ရှိသဖြင့်ဓမ္မတိုက်ဖြစ်ကြ၏ယေရှုခရစ်အားဖြင့်ဖျားသခင်နှစ်သက်တော်မူရာဓမ္မရစ်ကိုပူဇော်ရသောတန်ရှင်သောရစ်ပရောဟိတ်များလည်းဖြစ်ကြ၏ လူတို့ပေထား၍တဲ့လူတို့ပေထား၍ဆိုတော့လူတွေကတော့ခရစ်တော်ရဲ့ကြီးစုတရားနည်းလမ်းသဘောမပေါက်သဘောပေါက်တဲ့လူတွေရှိရင်တော့သဘောမပေါက်တဲ့လူတွေရှိတယ်နော်အများစုကတော့ဘလို့မှသဘောမပေါက်နိုင်ပါဘူးဘာလို့ဆိုတော့ Loki အတွေးခေါ် Loki စင်ကျင်တုံတရားနဲ့စဉ်းစားရင်ခရစ်တော်လူစားတိခံနဲ့ရှင်ပြန်ထားမြောက်တယ်နော်ဆိုတဲ့အရာဟာတို့တွေအတွက်အပြစ်လွတ်ခြင်းရရှိတယ်ထာဝရအသက်ပေးတယ်နော်ကောင်းကင်နိုင်ငံသားတယောက်အနေနဲ့ဒီနေ့ယက်တီခွင့်ရတယ်ဆိုတဲ့အရာဟာဘယ်လို့မှသဘောမပေါက်နိုင်ဘူး spiritual temple ဆိုပူဆိုတာပေါ့ဝိညာဉ်ဗိမာန်ဆိုတာနော်မမြင်ရတဲ့တဲတော်ဇစ်ဆိုတာဘယ်လို့သဘောပေါက်မလဲသဘောမပေါက်နိုင်ဘူးလေလွန်ခဲ့တဲ့အနှစ်2000ကခရစ်တော်လုပ်ခဲ့တာဒီတို့တွေဘာဆိုင်လဲနော်ဆိုတော့ဘယ်လို့မှနားမလည်နိုင်တဲ့အခြေအနေပါပဲလူရုပယ်ထားသောဘုရားသခင်ရွေးချယ်တဲ့အသက်ကြောင့်မြတ်ဒီဟုသောထိုသခင်ထံတော်သို့ငါတို့သည်ရောက်၍တဲ့ဆိုတော့အသက်ကြောင့်မြတ် foundation ကြောက်တော့ကြောက်ဒါပေမဲ့ယူတန်းကြောက်မို့တော့အသက်ကြောက်အသက်ရှင်နေတဲ့ကြောက်ဆိုတော့ဒီ foundation ကနော် living stone living corner ဆိုတော့အသက်ရှင်နေတဲ့ကြောက်မြတ်ဖြစ်တယ် cornerstone ပေါ့နော် living cornerstone ဆိုတော့သူဘုရားကျောင်းကိုပြောတာမဟုတ်နော်အသက်ကြောက်မြတ်ဆိုတော့ခရစ်တော်ကိုဆိုလိုတာဖြစ်တယ်ခရစ်တော်ရဲ့ foundation ပေါ်မှာတည်ဆောက်ရတာတဲ့ခရစ်တော်ရဲ့အသက်ကြောက်မြတ်ပေါ်ရောက်၍သင်တို့သည်အသက်ကြောက်များကဲ့သို့အစင်စင်အထက်ထက်တည်ဆောက်၍ဆိုတော့ဒီ foundation ဆိုတဲ့ခရစ်တော်ရဲ့ယေရှုတရားနီလန်းပေါ်မှာတဲ့ဆက်ပြီးတည်ဆောက်သွားတာဖြစ်တယ်ဆိုတော့ foundation ကိုခရစ်တော်ဖြစ်တဲ့အတွက်ကြောင့်မလို့ခရစ်တော်ရဲ့နီလန်းနဲ့မဆောက်လို့မရဘူးခရစ်တော်ရဲ့လမ်းညွှန်မှုနဲ့မဆောက်လို့မရဘူးကိုယ်နီလန်းနဲ့ကိုဆောက်လို့မရဘူးကိုယ်အတွေးခေါ်နဲ့ကိုဆောက်လို့မရဘူးနော်ခံယူချက်သူခံယူချက်ကိုခံယူချက်တခြားလောကအမြင်တွေနဲ့ဆောက်လို့မရဘူးဆောက်တဲ့ foundation ပြောင်းသွားမယ်ခရစ်တော်ပေါ်မှာဆောက်တာမဟုတ်ရင်တခြားအဆောက်အဦတခြား building ဖြစ်သွားမှာပေါ့ဒါမှမဟုတ်လေလေထဲမှာတိုက်ရင်ဆောက်တာဖြစ်သွားမှာပေါ့နော်ဆိုတော့ဒီခရစ်တော်ရဲ့ဂျေဇုတရား grace နော်ဆိုတော့ foundation ကတော့ grace ပဲခရစ်တော်အားဖြင့်အပြစ်လွတ်ခြင်းခွင့်ကိုခွန်အားစွမ်းတဲ့ကိုမကြင်ကြံအားမထုတ်နိုင်တဲ့မစုံလင်နိုင်တဲ့နော်မစုံလင်နိုင်တဲ့ဒီကဲတဲ့ယေရှုဂျေဇုနော်မလွတ်မြောက်နိုင်တဲ့နော်ကိုခွန်အားစွမ်းတဲ့မလွတ်မြောက်နိုင်တဲ့အပြစ်တကူကအပြစ်တရားလက်ကလွတ်ဖို့ခရစ်တော်လုပ်ပေးပြီးအဲ့ဒါခရစ်တော်ဂျေဇုပြုခြင်းတက်ပဲကိုကုသိုလ်တွေဘာမှမဆိုင်ဘူးနော်ကိုကုသိုလ်ကပေးမမီဘူးစံချိန်မမီဘူးအဲ့ဒီတော့ကြောင့်ခရစ်တော်ကဂျေဇုပြုလိုက်တာအဲ့တော့အဲ့ဒီဂျေဇုပြုခြင်းကိုယုံကြည်လက်ခံရင်သူကခရစ်တော်ရဲ့ foundation ပေါ်မှာကြားတယ်နော်ဆက်လက်တည်ဆောက်ရတဲ့ကြောက်ကလေးတွေဖြစ်သွားတယ်အသက်ကြောက်များကဲ့သို့တဲ့တော့ဆိုတော့ဒီ foundation ပေါ်ဆောက်တဲ့ကြောက်ကလေးဘာလို့ကြောက်လို့ပြောလဲဆို building ဆောက်ရတာဒီ foundation ဆိုတဲ့တက်မြတ်ကြောက်ခရစ်တော်ပေါ်မှာတည်ဆောက်သွားတာကြောက်တလေးတွေတစ်ခုပြီးတစ်ခုထပ်ပြီးတည်ဆောက်သွားတဲ့အခါမှာ building ဖြစ်တယ် temple ဖြစ်လာတယ် spiritual temple အဲ့တော့အဲ့ဒီ temple ဖြစ်လာတဲ့အခါမှာတဲ့နော်ခရစ်တော်အားဖြင့်ဖျားသခင်နှစ်သက်သောဓမ္မရစ်ကိုပူဇော်ရသောယေဘရဟိအမျိုးလည်းဖြစ်ကြတယ်ဖျားသခင်နှစ်သက်တဲ့ရစ်ဆိုတော့ဖျားအတွက်အသုံးခံတာပေါ့နော်ယေဘရဟိအမျိုးဆိုတော့ဘုရားသခင်ကယေဘရဟိဆိုဘုရားသခင်ရဲ့အမှုတော်ဆောင်ပေါ့
နော်ဘုရားသခင်အတွက်အစီခံရတဲ့ဘုရားနှစ်သက်သောအစီခံခြင်းကိုပြုဖို့ရန်ရွေးချယ်ခြင်းခံရတဲ့သူတွေဖြစ်လာတယ်ခရစ်တော်အားဖြင့်နော်ဒီခရစ်တော်ရဲ့ foundation ပေါ်မှာပဲဓမ္မရစ်ကိုပူဇော်တယ်ဆိုတော့ဘုရားသခင်နှစ်သက်တဲ့အလုပ်ကိုလုပ်တဲ့လှုပ်ဆောင်တဲ့အမျိုးအနွယ်ဖြစ်လာတယ်ဆိုတာလေးကိုတွေ့ရပါတယ်ဒါကြောင့်ဒီလူလက်နဲ့မဆောက်တဲ့တဲတော်ဆိုတဲ့ spiritual temple ဘုရားသခင်ဟာသခင်ခရစ်တော်အပြင်ဆောက်ပြီးတယ်ဘယ်ထဲမှာဆောက်တာလဲစိတ်ဝိညာဉ်ထဲမှာဆောက်တာစိတ်ဝိညာဉ်ထဲမှာဆောက်တာเนาะဆိုတော့ဘုရားကိုကိုးကွယ်မယ်ဆိုရင်သစ္စာနဲ့၎င်းနာမ်ဝိညာဉ်နဲ့၎င်းကိုးကွယ်ရတော့အချိန်ကာလဒီအချိန်ကာလပဲဟိုအချိန်ကာလကတော့ပုံဆောင်ချက်အနေနဲ့အစာဦးလေးတွေနဲ့ပြပြီးတော့ဒီအချိန်ကာလရဲ့ဒီဝတ်ပြုကိုးကွယ်ခြင်းအမှုဆောင်ခြင်းကိုပေါ်လွင်အောင်သူကအမျိုးမျိုးဥပမာဥပမေရာလေးနဲ့တင်ဆက်လာခဲ့တာဖြစ်ပါတယ်เนาะဒါကြောင့်တဲတော်ဆိုတဲ့စကားလုံးပြန်သုံးထားတာဝိညာဉ်ဗိမာန်ကိုတည်ဆောက်ဖို့ဒီအစာဦးလေးတစ်ခုကเนาะပြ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 ဖြစ်လာဖို့အတွက်လူနဲ့ဖျားနဲ့ပေါင်းဖက်ပြီးတော့တိဆောက်ရတာဖြစ်တယ်အဲ့ဒီပေါင်းဖက်ပြီးတော့တိဆောက်ထားတဲ့ဗိမာန်တော်ထဲမှာဝတ်ပြုရတာဖြစ်တယ်ဖျားဝတ်ကိုပြုဖို့ဖြစ်တယ်ဆိုတော့ဝတ်ပြုကိုးကွယ်ဖို့အတွက်ဒါတိဆောက်နေတာပဲเนาะဓမ္မအမှုကိုဆောင်ရွက်နေတာဒီနေ့နှုတ်ကပတ်တော်သမီးဝင်ခါတယ်တွန့်တင်တယ်ဒီတမန်တရားလေးကိုရှင်းပြတဲ့အခါဘာလို့ပို့လဲအတူတူတို့တွေနဲ့အတူဝတ်ပြုဒါဝတ်ပြုကိုးကွယ်ခြင်းဖြစ်တယ်เนาะပြီးတော့မှဝတ်ပြုကိုးကွယ်ဖို့လဲဆက်ပြီးတိဆောက်နေတာပဲเนาะဆိုတော့ဘယ်လိုဝတ်ပြုကိုးကွယ်ဒီ foundation ပေါ်မှာဝတ်ပြုတာခရစ်တော်ရဲ့နီလန်းနဲ့เนาะခရစ်တော်နဲ့ပတ်သက်တဲ့ဂတိသစ္စာတရားပေါ်မှာခရစ်တော်ပေးတဲ့ဂတိသစ္စာတရားပေါ်မှာသူတွေယုံကြည်ခြင်းနဲ့တိဆောက်နေတာဖြစ်တယ်အဲ့ဒါလေးကနဲ့နေတဲ့เนาะနဲ့နေတဲ့ဝတ်ပြုကိုးကွယ်ခြင်း true worship in spirit and truth နာဝိညာဉ်နဲ့သစ္စာနဲ့ကိုးကွယ်ဖို့ဖြစ်တယ်เนาะကိုးကွယ်တဲ့အခါမှာလဲထပ်ထပ်ဓမ္မကြောင့်များကဲ့သို့အထပ်ထပ်အစစ်စစ်တိဆောက်သွားတဲ့အရာဖြစ်ဖို့ရည်ကြည်တယ်เนาะဒီနေ့ကိုယ့်ရဲ့ထပ်ဆင့်တိဆောက်တဲ့အရာဟာခရစ်တော် foundation ပေါ်မှာဖြစ်ဖို့လိုတယ်ဂျေဇုတရားနည်းလမ်းနဲ့ဖြစ်ဖို့လိုတယ်ပို့ပြီးတော့မှဒီအစာဦးနဲ့ပတ်သက်တဲ့မမြင်ရတဲ့เนาะဟို spiritual temple ဘုရားသခင်ဆောက်တဲ့တဲတော်စစ်နဲ့ပတ်သက်ပြီးတော့အိဖက်အသင်းတော်မှာလည်းတမန်တော်ရှင်ပေါလုကဝေငှတယ်အိဖက်အသင်းတော်မှာတော့ဒီအိဖက်အသင်းတော်3နှစ်3ဖို့เนาะသူတင်တယ်ပြုစုတယ်ပြုထောင်တယ်ဝိညာဉ်အလုပ်တွေလည်းလုပ်ကြတယ်အမှုတော်အရန်ဆောင်တယ်เนาะခရစ်တော်တို့အနစ်နာအများကြီးခံတယ်ဆင်းရဲခံတယ်ဒါပေမဲ့သူက spiritual temple မဖြစ်ဘူးတဲ့လှုပ်ဆောင်မှုတွေကတော့အရန်ကောင်းပေမဲ့စိတ်ဝိညာဉ်ထဲမှာတိဆောက်တာမဟုတ်ဘဲနဲ့စိတ်ဝိညာဉ်အပြင်ဘက်မှာတိဆောက်တာဖြစ်နေတယ်အပြင်ဘက်လှုပ်ဆောင်မှုပြသလို့ရတယ်เนาะလူရှိမှာဘာတွေလုပ်ခဲ့ပါတယ်ဘာတွေလုပ်ခဲ့ပါတယ်ဘာတွေလုပ်ခဲ့ပါတယ်ဆိုပြီးတော့မှသူတို့ကောက်လုပ်လို့ရတယ်ဖော်ပြလို့ရတယ်ရည်တွက်လို့ရပြီမဲ့တဲ့သူတို့စောင့်နေတာက spiritual temple မဟုတ်ဘူးတဲ့နော်အဲကြောင့်မို့ Apex အသင်းတော်တမန်တော်ရှင်ဘောလုံးတွင်တင်တဲ့အရာလေးပေါ့နော် Apex ခန်းကြီး2အငယ်20ကနေ22အထိအဲ့ဒါလေးကိုလည်းဖတ်ကြည့်အောင်ဘယ်သို့နည်းဟုမူကားတမန်တော်တို့မှဆောက်၍ပရောဖက်များဒီဟုသောတိုင်းမြစ်အပေါ်၌တင်တို့သည်ထက်ဆင့်တည်ဆောက်လျက်ရှိကြ၏ထိုတိုက်ထောင်အမြစ်ကအမြစ်ကြောက်ကယေရှုခရစ်ဖြစ်သည်ထိုကြောင့်နှင့်တတိုင်းလုံးသည်စိတ်ဆက်၍ကြီးပွားသဖြင့်သခင်ဖျားအဖို့လို့ငါတန်ရှင်သောဗိမာန်တော်ဖြစ်၏ထိုဗိမာန်တော်၌လည်းဖျားသခင်သည်ဝိညာဉ်တော်အားဖြင့်ကျေဝတ်တော်မူခြင်းအလို့ငါတင်တို့သည်ငါတို့နှင့်အတူတည်ဆောက်လျက်ရှိကြ၏တင်တို့သည်ငါတို့နှင့်အတူတိဆောက်လျက်ရှိကြတယ်ရှေးကတော့တမန်တော်တွေပရောဖက်တွေတိဆောက်သွားပြီတဲ့ရှေးကသူတို့ပုံသက်တည်ရှိတယ်တဲ့နော်ဒီခရစ်တော်ရဲ့တိုက်မြစ်ပေါ်မှာပဲတိဆောက်ရတာပါပဲနော်တိဆောက်ရတာအရှေ့ပိုင်းမှာဒီသူတို့အပေါ်မှာထပ်ဆင့်တိဆောက်ရတာ
ဆိုတော့ရှေ့မှာသွားခဲ့တဲ့လူတွေရှိတယ်သူတို့လည်းဆောက်သွားပြီသူတို့အချိန်ကာလနဲ့သူတို့ခရစ်တော်ရဲ့ foundation ပေါ်မှာနော်တော်တော်လေးတဲ့နေရာရောက်သွားပြီဟဲ့လားအဲ့အပေါ်မှာထပ်ပြီးတို့တွေကတိဆောက်ဖို့တင်တို့ဒီငါတို့နဲ့အတူတဲ့ငါတယောက်တည်းလောက်တာမဟုတ်ဘူးနော်တင်တို့ဒီငါတို့နဲ့အတူတိဆောက်လျက်ရှိကြ၏တင်တို့နဲ့ငါနဲ့အတူလှုပ်ဆောင်နေတာနော်တဲ့မမီးနေတဲ့ဆိုတော့ဒီနေ့ကိုဆောက်နေတဲ့အရာဘယ်လိုဆောက်နေတာလဲတိုင်းမြစ်ပေါ်မှာပဲလားနော်ရှီးတမန်တော်တွေနီးတူလားတမန်တော်ရှင်ပေါလုကပြောသလိုတင်တို့ဒီငါတို့နဲ့အတူတိဆောက်တယ်ဒီနေ့နှုတ်ကပတ်တော်ပေးနေတဲ့နော်တော်သမီးတို့ပေါ်မှာဥဆောင်လမ်းပြဖို့ဘုရားသခင်ခွဲကပ်မှတားထားတဲ့ဆရာဇော်ဝင်းမြင့်နော်ဒါတော့တင်နေတဲ့သူမလားဆိုတော့တော်သမီးတို့လည်းဆရာနဲ့အတူတူဟလာဒီ spiritual temple ဒီဆောက်နေရတာဖြစ်တယ်ဆိုတော့ဓမ္မရစ်ကိုပူဇော်ဖို့နော်ဘသူအားဖြင့်လဲတန်ရှင်သောဝိညာဉ်တော်အားဖြင့်တဲ့ဆိုတော့တန်ရှင်သောဝိညာဉ်တော်ရဲ့ကုညီမဆမှုလိုတယ်နော်တန်ရှင်သောဝိညာဉ်တော်ရဲ့လမ်းညွှန်မှုလေးတွေလမ်းပြမှုလေးတွေကိုတို့တွေခံယူဖို့သိအရေးကြီးပါတယ်ဒီဓမ္မတိုက်ဆိုတဲ့နော် spiritual temple ဝိညာဉ်ဗိမာန်မှာဘသူကအုပ်စိုးပြီးတော့ဘသူက control လုပ်တယ်ဆိုတန်ရှင်သောဝိညာဉ်တော်တိုက်ကတော့ခရစ်တော်ရဲ့တိုက်ပဲဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကလမ်းညွှန်တယ်ဗိတ်သိက်ပြီးတယ်တန်ရှင်သောဝိညာဉ်တော်ကဟလာနှစ်သက်တဲ့ဓမ္မရစ်ကိုပူဇော်ဖို့ရန်အတွက်သူကိုယ်တိုင်စင်ကြယ်စေတယ်တန်ရှင်းစေတယ်သူကိုယ်တိုင်အကောင်းဆုံးဟလာတိဆောက်မှုမှာလမ်းညွှန်နေတယ်ဆိုတာကိုနားလည်ရတယ်နော်ဆိုတော့တမန်တရားနီးလန်းကြဆောက်တတ်ဖို့နော်ဝိညာဉ်တော်ပဲအလင်းပေးပြီးတော့မှလမ်းညွှန်နေဆိုတာနားလည်ရတယ်ဆိုတော့သင်တို့ဒီငါတို့နဲ့အတူတူတိဆောက်လက်ရှိဆိုတော့အဓိကတော့ depend လုပ်တဲ့အရာအမိပြုတဲ့အရာမမှားဖို့အရေးကြီးတယ်နော် depend on Christ ဟလာခရစ်တော်ပေါ်မှာခရစ်တော်ရဲ့တိုက်မြစ်ပေါ်မှာတိဆောက်တယ်ဆိုတော့ခရစ်တော်အားဖြင့်ပေါ်ဘုရားနဲ့မိတ္တဟာရဖွင့်တယ်ကိုးကွယ်တဲ့အခါမှာယဉ်နီးလာတယ်ယဉ်နီးနော်ဆိုတော့ဒီနေ့ဘုရားကိုးကွယ်တယ်ဆိုရင်ဘုရားနဲ့ယဉ်နီးတဲ့မိတ္တရှိလာမှာပေါ့နော်ရှိလာမှာပေါ့ဒါပေမဲ့ဒီလူနီးလူဟန်လူတတ်မှတ်ချက်နဲ့ကိုးကွယ်ဝတ်ပြုခြင်းလေးတွေကခေတ်စားလာတဲ့အခါကျတော့ဘုရားနဲ့ယဉ်နီးတဲ့သဟာရကိုဖြစ်စေဘူးနော် religious တွေပြန်ရောက်သွားတယ်အဓိကတော့စိတ်ဝိညာဉ်ထဲမှာခရစ်တော်အမိပြုပြီးတော့မှ instruction နော်ဘုရားရဲ့ဖွင့်ပြမှုလမ်းညွှန်မှုတွေရရင်ဝိညာဉ်တော်ရဲ့နော် direction ပေါ့နော်လမ်းညွှန်မှုလေးတွေဝိညာဉ်တော်ဖွင့်ပြတဲ့နှုတ်ကပတ်တော်ဖွင့်ပြတဲ့ဝိညာဉ်တော်ရဲ့ပံ့ပိုးမှုလေးတွေရရင်ပို့နီးရမှာပေါ့ပို့ရင်းနီးလာမှာပေါ့နော်ဒီ relationship ကပို့ပြီးတော့ thick ဖြစ်လာမယ်ထူလာမယ်ဟလားနော်ပို့ပြီးတော့ close ဖြစ်လာမယ်နော်အဲ့တော့ဒါပေမဲ့အခုလူတွေကဘုရားနဲ့မရင်းနေဘူးဟောဆို religious တွေပြန်ရောက်တဲ့အခါကျတော့ဘာသာတရားထဲမှာပဲသူကိုးကွယ်နေတယ်သူသဖြင့်ပြောမယ်ဆိုရင်ခရစ်တော်ရဲ့ foundation အပြင်ပဲရောက်နေတဲ့သဘောပါပဲနော်မရင်းနှီးခြင်းကခရစ်တော် foundation အပြင်ပဲမှာရောက်နေလို့ပါပဲဒါကြောင့်ဒီခရစ်တော်ပေါ်မှာအမိပြုတဲ့အရာပိုများလာလေနော်ဘုရားသခင်နဲ့ယဉ်နီးတဲ့အသက်တာဒီ relationship ကပို့ပြီးတော့ခိုင်မြဲလာလေပို့ပြီးတော့ဟလာပွင့်လင်းလာလေဘုရားနဲ့ကိုယ်နဲ့နော် relationship ကပို့ပြီးတော့နော်ယဉ်နီးလာလေဖြစ်ပါတယ်နော်တို့ယဉ်နီးမှုဖြစ်လာတယ်ယဉ်နီးဆိုတော့ဒီမှာသဘောပေါက်လာတာအရင်တော့ပြောတယ်ခရစ်တော်ပြောခဲ့တဲ့စကားရှိရနော်မဿဲ15မှာဆိုသင်တို့ငါတို့အခုကစပြီးကြုံလို့မခေါ်တော့ဘူးအဆွေလိုပဲခေါ်တော့မယ်ဆိုတာအဲ့ဒါပြောတာပါယဉ်နီးမှုတန်တဲ့ relationship ကအဆွေလိုပဲကြုံတဲ့သခင်နဲ့ဆက်သွယ်တဲ့အရာမျိုးမဟုတ်တော့ဘူးကြုံတဲ့သခင်တဲ့ဆိုဆရာကြီးပေါ့သခင်ဆိုတော့ကြုံဆိုတော့ဟဲ့ငါခိုင်းနေတယ်လို့အဲ့လိုဖို့ပါအောင်ထဲမှာတယောက်နဲ့တယောက်ကသဘောတော့နားလေတာတယောက်နဲ့တယောက်အပြန်အလှန်ပေါ့နော်တုံ့ပြန်မှုကနော်ပွင့်လင်းလာတယ်သဘောပေါက်လာနားလေလာတယ်
အဲ့ဒီအရာကစစ်မှန်တဲ့ relationship ဖြစ်တယ်နော်အဆွေလို့တဲ့အဲ့ဒီအရာအဆွေလို့ဖြစ်လာတာတယောက်တည်းဘာမှမပြောရသေးဘူးသိနေပြီပေါ့နော်ဆိုတော့အဲ့ဒီအရာထိသွားဖို့ရှိပါတယ်လို့အဲ့ဒီအရာထိသွားဖို့ခရစ်တော်ဒီနေ့လူစားတီခံတယ်နော်ထားမြောက်ပြီးပြီဝိညာဉ်တော်ကတက်တည်ထူနေတယ်ကောင်းကင်တမန်တွေလည်းကြည့်ရှုနေတယ်နော်စစ်မှန်တဲ့ဝတ်ပြုကိုယ်ကိုယ်ချင်းပြုဖို့အတွက်တမန်တရားနဲ့အညီဒီနေ့ဝတ်ပြုကိုယ်ကိုယ်ကိုဘုရားသခင်ပြင်ဆင်ထားတယ်ဆိုတော့နားလေရလို့ဟုတ်ပြီတို့ရင်းနှီးတဲ့မိသားရရရှိဖို့ရတဲ့အတွက်နော်ဒီ relationship မှာဘာအရေးကြီးဆုံးလဲဆိုတော့ instruction ပဲနှုတ်ကပတ်တော်ရဲ့တကူနှုတ်ကပတ်တော်ရဲ့တကူထိတွေ့မှုမခံစားရရင်လေလူကပြင်းရလာတယ်ခုနသမီးပြောသလိုနော်ခုနဟာလာဟိုဖះနဲ့ဆူတောင်းလိုက်ကျမ်းစာဖတ်လိုက်ပြီးရင်အိတ်ချင်လာလိုက်ပြင်းရလာလိုက်ဆိုတော့တကူတော့မဆောက်ဖို့အရင်ရေးကြည့်တယ်လေ habit အနေနဲ့နော်လုတ်တင်လို့ဒါလုတ်ရမယ်ဆိုလို့နော်တချို့တွေလည်းလူတမချက်နဲ့လုတ်ရတာရှိတာပေါ့နော်ဟို chain prayer တို့ဘာလို့အစပေါ့ဒါမျိုးကဲ့ကျင်တော့မဟုတ်ပါဘူးဘုရားသခင်ကိုခိုင်းလို့ပါဒါပေမဲ့ religious ရဲ့ဘာသာတရားရဲ့အလေးထားအနေနဲ့လုပ်ရင်တော့ပြင်းတာပေါ့နော်ဘုရားတကူတော့မခံစားအောင်မခံစားတဲ့ခါကျတော့ညီတဲ့ညီငွေမှုတွေဖြစ်ဘာသာတရားအောက်ပြန်ရောက်တာပေါ့နော်ဘာသာတရားအောက်ပြန်ရောက်တာဘုရားသခင်ကိုနှိုးဆော်လို့လုပ်ရင်ကိစ္စမရှိဆိုတော့ဟို chain prayer လုပ်တဲ့လူတွေအပြစ်မဟုတ်ပါဘူး chain prayer ထဲမှာသူများတွေက religious ပုံစံမျိုးနဲ့လုပ်နေပဲကိုကစိတ်ပါလက်ပါနဲ့ဝိညာဉ်တော်နှိုးဆော်ပြီးဒီထဲမှာအတူတူပါဖို့ကိုတွေးဆောင်လဲတွေးဆောင်ပါလေနော်ဒါလောက်တာတဲ့ဘုရားသခင်ခိုင်းခြင်းမခိုင်းခြင်းအရေးကြီးတယ်စလိန်နဲ့ဓာတ်ထက်တော့အားလုံးကိုခြုံငုံပြီးတော့ဟိုစီရင်ပိုင်ခွင့်တော့မရှိဘူးနော်စီရင်ပိုင်ခွင့်တော့မရှိဘူးရှင်းရှင်းလင်းပြောချင်တာနှုတ်ကပတ်တော်ရဲ့တကူနှုတ်ကပတ်တော်ရဲ့တကူရလို့ရှိရင်တော့ तू ကဒီဘုရားကိုအမိပြုတဲ့အရာလဲမှန်ကန်လာတယ်ယုံကြည်ခြင်းကိုအကောင့်ထဲပေါ်ပြီးတော့မှနော်သူ့ရဲ့မျှော်လင့်ခြင်းကလည်းရှင်းလာတယ်နော်လောကနဲ့ပတ်သက်တဲ့ရပိုင်ခွင့်တွေအတွက်မျှော်တာမဟုတ်တော့ဘူးဝိညာဉ်ရပိုင်ခွင့်တွေမျှော်တက်လာတယ်ဘုရားရဲ့ဘုန်းတည်အတွက်မျှော်လင့်တက်လာတယ်ဆိုတော့နားလေရတယ်ဒါကြောင့်အဲ့ဒီအရာလေးကိုပြောဖို့အတွက်ဒုတိယခေါင်းစဉ်လေးနော် second title လေးကတော့power of God's words to spiritual hope ဝိညာဉ်မျှော်လင့်ခြင်းရှာရန်ဖယားဤနှုတ်ကပတ်တော်တကူရနော်ဖယားဤနှုတ်ကပတ်တော်တကူဒီဖယားပြီးတဲ့နှုတ်ကပတ်တော်တကူရဖို့လိုတယ်လေဖယားပြီးတဲ့နှုတ်ကပတ်တော်အားဖြင့်ပဲဆိုဝိညာဉ်မျှော်လင့်ခြင်းနော်မျှော်လင့်ခြင်းကမှန်ကန်လာတယ်ရှင်းတတ်လာတယ်ဆိုတော့ဒီနှုတ်ကပတ်တော် instruction ဝိညာဉ်လမ်းညွှန်မှုကိုမရယူဘဲနဲ့တော့တို့တွေဖယားနီလန်အတိုင်းဝတ်ပြုဖို့ဖယားနီလန်အတိုင်းတီးခံဖို့ဖယားနီလန်အတိုင်းခံစားရတဲ့နော်တက်တာခြင်းလေးတွေနော်ဒီတက်တည်လေးတွေကိုရစရာအကြောင်းမရှိဘူးဒါကြောင့်ယောမခန်းကြီး15အငယ်4ကိုပတ်ကြည့်အောင်ယောမခန်းကြီး15အငယ်4ငါတို့ဒီကျမ်းစာ၌ပါသောတီးခတ်ခြင်းတက်တာခြင်းအကြောင်းများကိုအမိပြု၍ပျော်လင့်ရသောခွင့်ရှိစေခြင်းကကျမ်းစာ၌အထက်ကရေးထားသမျှသည်ငါတို့ကိုဆုံးမဩဝါဒပေး၍ရေးထားသည်တီးခတ်ခြင်းတက်တာခြင်းအကြောင်းများကိုအမိပြု၍ထိုကျမ်းစာရှိသမျှသည်ငါတို့ဖို့ဆုံးမဖို့ရေးထားတာဒီနှုတ်ပတ်တော်တမန်တရားတမန်ကျမ်းစာအားဖြင့်မြတ်တို့တွေကဒီနေ့ရှေ့ဟိုယုံကြည်သူတွေရှေ့ပုံသက်တည်တွေဘလို့တိခံသွားတယ်လဲဘလို့တက်တာခြင်းရတယ်လေဆိုတော့နီလန်အတိုင်းပဲပြောတို့တွေကလည်းတုံ့ပြန်တက်ရှင်မှုဖြစ်တယ်သူတို့နီလန်တိုင်းတို့တွေမျှော်လင့်ခြင်းနဲ့သွားဖို့ဖြစ်တယ်ဒီကံချင်းတက်တာချင်းပုံသက်တည်မလို့ခြင်းတော့ဘာမှနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုလည်းယူစရာမလိုကိုနီလန်နဲ့ကိုသွားလို့ရတယ်နော်ချို့လည်းပြောရရှိတယ်တို့ကျမ်းစာတော်ဖတ်စရာမလိုတော့ဘူးတဲ့ကျမ်းစာတော်ဖတ်စရာမလိုတော့ဘူးတဲ့ဟိုဒီနေ့ဝိညာဉ်တော်ကငါတို့ဓာတ်ရဲ့လမ်းပြတယ်ဘာညာဆိုပြီးတော့ကိုယ်စိတ်ကူးနဲ့ကိုပါပဲနော်သူတို့နီးနဲ့သူတို့လမ်းနဲ့သူတို့ရဲ့ခံယူချက်နဲ့သူတို့ဒီနေ့တွန်တင်ကြတယ်ဟောပြောကြတယ်နော်ဝေငှကြတယ်ဆိုတော့ဘာနဲ့ပဲဝေငှလောကီမျောလင့်ချက်နဲ့ပဲဝေငှတာပေါ့လောကီမျောလင့်ချက်နဲ့ဝေငှရင်နှုတ်ကပတ်တော်လည်း
ဖတ်စရာမလိုပါဘူးကြားစရာမလိုပါဘူးဟိုကျမ်းမှာချမ်းသာတရားပဲဟောလို့ရတယ်လေနော်စောင်းပြီးဟောလို့ရတယ်ကျမ်းစာတော့ဖတ်စရာမလိုဟုတ်လားရှောက်ပြောပေါ့နော်ဟိုကျမ်းမာခြင်းတရားချမ်းသာခြင်းတရားဆိုတာဒီ prosperity gospel လို့ခေါ်တာပေါ့နော် prosperity gospel ဆိုတာကဒီလောကရဲ့နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေရပိုင်ခွင့်တွေနော်အဲ့ဒီအရာတွေနဲ့တွဲပြီးတော့မှဧဝံဂေလိတရားဟောတာအဲ့ဒါကအခြားသောဧဝံဂေလိလို့ဂလာတိ1:6မှာသုံးထားတာရှိတယ်နော်အဲ့ဒါခရစ်တော်ရဲ့ဧဝံဂေလိတရားကိုသူကညှိုးနွမ်းစီတဲ့တရားတခြားလောကီရပိုင်ခွင့်တွေဟောတာတကယ်တော့ဧဝံဂေလိတရားဆိုတာကတော့ဝိညာဉ်အကျိုးအတွက်ပဲဝိညာဉ်မျောလင့်ချက်ပဲရှိရမှာလေနော်ဝိညာဉ်မျောလင့်ချက်ပဲရှိရမှာအဲ့တော့ဒီမှာကဝိညာဉ်မျောလင့်ချက်ကဘာလဲဘယ်လိုသီးခံမလဲဘယ်လိုသက်တာမလဲဆိုတော့တက်တီကိုမျောလင့်မယ်ဆိုရင်ပုံတက်တီလေးတွေကိုမျောလင့်ပြီးတော့နော်တို့ရအားထုတ်မယ်ဆိုရင်နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုလိုတယ်နော်ဆိုတော့အဲ့နှုတ်ကပတ်တော်လမ်းညွှန်မှုကရှေးကပုံသက်တွေကတို့တွေဒီနေ့တို့တွေအတွက်လမ်းညွှန်မှုဖြစ်တယ်တို့တွေအတွက်ဆုံးမထားတာဖြစ်တယ်နော်ဆိုတော့ဒီကျမ်းစာမှာပါတဲ့ဒီခံခြင်းသက်တာခြင်းနှုတ်ကပတ်တော်ရဲ့လမ်းညွှန်မှုကိုတို့တွေမဖြစ်နေတော့ခံယူရမှာဖြစ်တယ်ဆိုတော့တို့တွေကကြာလာတဲ့ခါကျတော့ညီးငွေလာတယ်ဘုရားနဲ့လည်းတူးချင်းပေါ့နော်အချိန်မယူခြင်းတော့ဘူးဟလားကိုနှုတ်ကပတ်တော်ခံယူရမယ့်အချိန်ဆိုလို့ရှိရင်လည်းပြက်ကွက်လာတယ်တန်ဖိုးမထားတော့ဘူးနော်အဲ့တကူတော့မခံစားလို့ပဲတနည်းအားဖြင့်လည်းနောက်တစ်ခုကသူကဒီကျမ်းမာချမ်းသာတရားဆိုတဲ့နော်လောကီတရားတွေတယနုလို့လည်းပြောလို့ရတယ်လောကီတယနုလို့ခေါ်လို့ရတယ်တနည်းအားဖြင့်ပြောမှားယွင်းသောဩဝါဒပဲဗျာ false doctrine ပဲနော်ဒီမှားယွင်းသောဩဝါဒတွေကဒီချိန်ကာလမှာဟောပြောပြီးတော့မှဟိုလောကီမျောလင့်ချက်လောကီလိုအပ်မှုတွေစောင်းပေးပြီးတော့ပြောတာတကယ်လိုအပ်မှုကခရစ်တော်ပဲခရစ်တော်ဆိုတယ်နော်တခြင်းလေးလေကိုရောကိုလိုပါ၏ကိုရောသာလိုအပ်ဆုံးအရာကိုရောသာလိုတယ်ပြောပေမဲ့လိုတာကိုရောဘာလို့လိုတာလဲဆိုတော့လောကီပိုင်ဆိုင်မှုတွေလိုချင်လို့လိုတာဖြစ်နေတယ်လေနော်ဟိုလောကပိုင်ဆိုင်မှုတွေလောကီအရာတွေသိမ့်ပိုက်ဖို့ဖြစ်နေတယ်ယေရှုနာမနဲ့သိမ့်ပိုက်နော်လိုက်သိမ့်ပိုက်အဲ့လိုမျိုးဒီမျောလင့်ချက်မှားယွင်းနေအရာတွေကြောင့်တုတ်တင်မှုတွေကြောင့်ဒီနေ့ဘုရားနဲ့လည်းအချိန်မြူခြင်းတော့ကိုနှုတ်ကပတ်တော်ခံယူရမယ်ဒီချိန်ဟာဘုရားသတ်မှတ်ထားတယ်နော်သစ္စာနဲ့၎င်းနဲ့ဝိညာဉ်နဲ့၎င်းကိုးကွယ်ရမယ်ဟုတ်လားဘုရားရဲ့တုတ်တင်မှုလေးတွေကိုခံယူရမယ်ဆိုတာအရာလေတန်ဖိုးမထားတော့ပြင်းကြီးလာတာပေါ့နော်ခုနသမီးလေးတယောက်ပြောသလိုဟုတ်လားနော်သမီးလေးတယောက်ပြောသလိုကျမဟာလားဆူတောင်းတဲ့အခါမှာလဲဟိုမလုပ်ချင်တော့ဘူးဆူတောင်းလိုက်ကျန်းစာဖတ်လိုက်တချင်းဆိုလိုက်အဲ့လိုလုပ်ချင်တယ်ပြင်မဲ့အိပ်ပျော်ပျော်သွားတယ်ဘလို့မှလုပ်လို့မရဘူးလို့ပြောတဲ့အခါမှာတကယ်တော့ဘုရားသခင်ရဲ့နှုတ်ကပတ်တော်တကူခံစားရရင်တော့လေသူကမျိုးလုံးပြူပြီးတော့မအင်္ဂိုက်တော့ဘူးတိလားမကိတ်တော့အတကူတော်ရဲ့တက်တီလိုအပ်တာဒီနှုတ်ကပတ်တော်ရဲ့တကူကိုမရအောင်နော်တို့တွေခံယူတတ်ဖို့ရန်ပြင်ဆင်ရမယ်ဆိုတော့ပထမအချက်လေးပြောခြင်းနဲ့ example လေးကတော့နှစ်သက်ခန်းကြီးနှစ်အငယ်73-14လောက်ဖြစ်မယ်နော်နှစ်သက်တတလောရီဩဝါဒစာဒုတိယဆောင်ခန်းကြီးနှစ်အငယ်73-14မှာဒီနှုတ်ကပတ်တော်တကူကဘာလုပ်ပေးတယ်လဲ knowledge ပဲပေးတာမဟုတ်ဘူး spiritual cleansing စိတ်ဝိညာဉ်ကိုတန့်စင်စေတဲ့နှုတ်ကပတ်တော်ကိုပဲနားထောင်ရမယ်နော်အဲ့ဒါလေးဖတ်ကြည့်အောင်တော်လည်းတခင်ဖျားချစ်တော်မူသောညီကိုတို့သင်တို့သည်စိတ်သက်ရှင်ခြင်းတမန်တရားကိုယုံကြည်ခြင်းအပြင်ကယ်တင်ခြင်းတို့ရောက်စိတ်တော်မှာဖျားသခင်သည်ရှေးဥစွာကပဲသင်တို့ကိုရွေးကောက်တော်မူသည်ဖြစ်၍ငါတို့သည်သင်တို့ကြောင့်ဖျားသခင်၏ကျေးဇူးတော်ကိုအစဉ်မပြတ်ချီးမွမ်းရကြမည်ထို့သောအလို့ငါတို့ဧဝံဂေလိတရားအဖြစ်သင်တို့ကိုခေါ်တော်မူပြီးကြောင်းမူကားသင်တို့သည်ငါတို့သခင်ယေရှု၏ဘုန်းကိုပါရမည်အကြောင်းတည်းဧဝံဂေလိတရားတကူရှိပါတယ်နော်အဲဧဝံဂေလိတရားရဲ့တကူအဖြစ်ဒီနေ့
spiritual cleansing သင်တို့ဒီနော်စိတ်တန့်ရှင်းခြင်းအတ္တတန့်စင်စေဖို့ဒီနေ့ခုနပြောတဲ့လောကီတက်မဲ့ခြင်းနဲ့ရောတဲ့ဩဝါဒတွေကတော့စိတ်လုံးအတန့်ရှင်းဖို့နေတညစ်ပြေဖို့ပဲရှိတာလေနော်တက်မဲ့မှုတွေတိုးပွားလာပြီးတော့မှနော်တစ်ခုပြီးတစ်ခုတစ်ထပ်ပြီးတစ်ထပ်အညစ်အကြေးလေးတွေကပြီးကြံပြီးတော့မှနော်ဒီမျောလင်းချက်တွေမှားယွင်းတဲ့အခြေအနေဒါပေမဲ့ဒီစစ်မှန်တဲ့ဧဝံဂေလိတရားတကူရှိတယ်ဘာလို့ပြီးလဲဆိုတော့ဝိစိတ်ဝိညာဉ်ကိုတန့်စင်စေတယ်ပြီးတော့ယုံကြည်ခြင်းအပြင်တဲ့ကေတင်ခြင်းဖို့လို့ငါတဲ့နော်ဂျေဇုပြုတယ်ဆိုတော့ the work of faith ကြားတဲ့နှုတ်ကပတ်တော်ကိုယုံကြည်ခြင်းနဲ့သူအကောင့်ထဲပေါ်နိုင်တယ်စိတ်ဝိညာဉ်တန့်စင်ပြီးမှဒီနေ့ယုံကြည်ခြင်းနဲ့အကောင့်ထဲပေါ်လို့ရတာအကောင့်ထဲပေါ်ပြီးမှသူကဘယ်အောင်တုံ့ပြန်တာကအာဘီလာရဲ့ပူဇော်တက္ကလူပေါ့နော်ယုံကြည်ခြင်းနဲ့ပူဇော်တက္ကကိုပြုတဲ့အတွက်ကြောင့်ဘုရားနှစ်သက်တဲ့ရစ်ဖြစ်လက်ခံနေဒါကိုးကွယ်ခြင်းပဲเนาะကအာဘီလာယုံကြည်ခြင်းနဲ့ဒီနေ့ပူဇော်တက္ကဆိုတော့ရစ်ကိုပူဇော်တယ်เนาะဆိုတော့ယုံကြည်ခြင်းအကောင့်ထဲပေါ်တာပါပဲယုံကြည်ခြင်းကိုအကောင့်ထဲပေါ်တဲ့အခါမှာတဲ့เนาะဘုရားသခင်ရှိမှနှစ်သက်ဖွယ်ရာရစ်ဖြစ်ပြီးတော့เนาะစိတ်ဝိညာဉ်တန့်စင်မှုရတယ်စိတ်ဝိညာဉ်တန့်စင်မှုရသည်ဒါမကဘာရသေးလဲဆိုတော့ခရစ်တော်ဤဘုန်းကိုပိုင်ရဖို့ဖြစ်တယ်ခရစ်တော်နဲ့အတူဒီဘုန်းတော်ဝင်စားဖို့နော်ခရစ်တော်ရဲ့ဘုန်းကိုအပိုင်ရဖို့လူတိုင်းခရစ်တော်ရဲ့ဘုန်းကိုအပိုင်မရဘူးယုံကြည်သူတိုင်းကတော့ကယ်တင်ခြင်းရတယ်ကောင်းကင်နိုင်ငံဝင်ခွင့်ရတယ်ဒါပေမဲ့ခရစ်တော်ရဲ့ဘုန်းအသေးကတော့နှုတ်ကပတ်တော်ရဲ့တန့်စင်ပြမှုနဲ့နော်ယုံကြည်ခြင်းရစ်ကိုပူဇော်တဲ့သူဆိုတော့ခန္ဓာပေါ့ရစ်ပူဇော်တယ်ဆိုတာယုံကြည်ခြင်းနဲ့အကောင့်တွေပေါ်တယ်ခုနဓမ္မတိုက်ပေါ်မှာဓမ္မကြောက်အသက်ကြောက်များကဲ့သို့အဆင့်ဆင့်အထက်ထက်နော်တိဆောက်သွားတဲ့သူတွေအတွက်ကတော့ဘုရားပြင်ဆင်ပေးထားတဲ့ဘုန်းအတီးလည်းရှိတယ်ဒါတော့ the power of God's word ဒီနှုတ်ကပတ်တော်တကူရှိတယ်ဧဝံဂေလိတရားတကူရှိတယ်လူတွေကိုအကျိုးပြုစေတယ်အသီးသီးစေတယ်တိုးပွားစေတယ်နော်ဆိုတော့အသီးသီးချင်းတိုးပွားခြင်းရှိရုံသာမကနော်ခရစ်တော်ရဲ့ဓမ္မတိုက်အဖြစ်ပေါ်လွင်စေတဲ့နော်အသက်ကြောင့်များကဲ့သို့အတူတူပေါ့နော်အတူတူပဲဒီနေရာမှာငါတို့နဲ့အတူတူဆိုတော့ရှေးကတမန်တော်တွေ prophet တွေနဲ့လည်းအတူတူတိဆောက်သွားပြီးဒီ building ကနော်ဥတီချက်တစ်ခုတည်းရည်ရွယ်ချက်တစ်ခုတည်းနော်ဝိညာဉ်တော်ကတပါးတယ်တရှင်တော်ဝိညာဉ်ရဲ့ပံ့ပိုးမှုကလည်းတစ်ခုတစ်ခုတည်းသောအမှုအတွက်နော်သူကတခါတည်းကျေးဇူးတရားလမ်းပေါ်မှာ foundation နော်ဆိုတော့အမှုတွေကအများကြီးမရှိဘူး ministry တွေအများကြီးရှိမယ်လောက်ရမယ်အမှုကတော့တစ်ခုတည်းပဲတန်ရှင်တော်ဝိညာဉ်တော်တပါးတယ်ပဲနီလန်းကလည်းတနီလန်းနဲ့ပဲတမန်တရားနီလန်းခရစ်တော်ဂျေဇုတရားနီလန်းဒီ foundation ပေါ်မှာပဲဆောက်ပြီးတော့မှဒီဓမ္မတိုက်ကိုဒီဆောက်ဖို့ပဲဖြစ်တယ်ဆိုတာလေးကိုဒီနေ့နားလည်ရတယ်เนาะဒါကြောင့်ဒီဓမ္မတိုက်ပေါ်မှာဒီဆောက်တဲ့သူကခရစ်တော်ရဲ့ဘုန်းအသီးကိုမျှော်လင့်တတ်တယ်ဝိညာဉ်အကျိုးအတွက်မျှော်လင့်တတ်တယ်လောကီရပိုင်ခွင့်နေနဲ့လောကီကျမ်းမာချမ်းသာတရားလောကီပိုင်ဆိုင်မှုတွေအတွက်မျှော်လင့်နေအရာမဟုတ်ဘူးနော်ဟိုတစ်ကော15မှာဆိုလို့ပြောတယ်လေသင်တို့ဒီတဲ့နှုတ်ကပတ်တော်အမိပြုတဲ့အခါမှာတဲ့နော်အခုလက်တလောလောကအတွက်ပဲမျှော်လင့်ရင်တော့တဲ့ဆင်းရဲသောသူထက်တာ၍ဆင်းရဲသောသူဖြစ်တယ်လို့နော်တစ်ကော15 16လောက်မှလားမသိဘူးပြောထားတာရှိတယ်လေဆိုကိုယ့်ရဲ့မျှော်လင့်တဲ့အရာကဤလောကအတွက်ကိုပဲသူကမျှော်လင့်နေဆိုရင်တော့အဲ့ဒါဆင်းရဲတဲ့သူတွေဆင်းရဲတာပဲဝိညာဉ်မျှော်လင့်ခြင်းနဲ့တို့တွေဒီအသုံးခံမှုလူတွေနော်ဝိပုကိုယ်ကွယ်တဲ့ Bayman spiritual temple ဆက်လက်တည်ဆောက်ဖို့အရေးကြီးတယ်ဆိုတော့ပြောချင်နောက်ဆုံးပိတ်လေးပေါ့နော် application ကြောင်းပိုက်ကလေးကတော့မိခါအခန်းကြီး68အခန်းကြီး6ငယ်8အချင်းလူကောင်းသောလမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းဂိယုဏကိုနှစ်သက်ခြင်းသင်၏ဖျားသခင်ရှိတော်၌နှိမ့်ချသောစိတ်နှင့်ကျင့်နေခြင်းမှတပါအဘယ်ပူဇော်တကားကိုထာဝရဘုရားတောင်းတော်မူသည်
အချင်းလူတဲ့နော်ကောင်းသောလမ်းကိုပြတော်မူပြီး instruction နီလန်းနော်ကောင်းသောလမ်းကိုပြတော်မူပြီးဝိညာဉ်လမ်းညွှန်မှုကိုရယူဖို့လူတွေနော်ဒီနေ့ကောင်းသောလမ်းကိုဒီနေရာမှာတို့တွေမကြောက်လားကြားတယ်အချင်းလူကိုယ်နာမည်ကိုတက်လိုက်အချင်းလူဆိုတဲ့နေရာမှာဟုတ်လားနော်ဆိုတော့အချင်းလူကောင်းသောလမ်းကိုပြတယ်အဲ့ကောင်းတဲ့လမ်းကပါလေတမာတရားနဲ့ယက်တီကိုနော်ဂယုဏတရားနဲ့တုံ့ပြန်ဖို့နှိမ့်ချစွာနေဖို့နော်တမာတရားသဖြင့်ချင်းဂယုဏကိုနှစ်သက်ခြင်းနှိမ့်ချခြင်းမှာတော့ဘယ်အပူဇော်တကာကိုဘုရားသခင်တောင်းတယ်လေနော်ဘယ်အပူဇော်တကာမှာဘုရားသခင်မတောင်းဘူးဘုရားပူဇော်တကာလို့ပြောတဲ့အခါမှာဘယ် offering နော်ရစ်ဒီဓမ္မတိုက်မှာပူဇော်ဖို့ကိုယ့်ရဲ့အသက်ကြောင့်များခဲ့သောအထက်ထပ်တိဆောက်ဖို့ဝိညာဉ်အကျိုးအတွက်အသုံးခံဖို့နော်အဲ့ဒီရစ်ကတော့ပါလေတဲ့အဲ့ဒီရစ်ကတော့နှုတ်ကပတ်တော်သမာတရားအတိုင်းယက်တည်ဖို့လိုတယ်ဂယုဏတရားအတိုင်းနော်တုံ့ပြန်တတ်ဖို့လိုတယ်စိတ်လုံးနှိမ့်ချခြင်းနဲ့ဒီနေ့ဘုရားရဲ့လမ်းညွှန်မှုကိုခံယူဖို့နော်ဒါလေးကိုဆရာတိုက်တွန်းခြင်းနဲ့ application တွေပေါ့နော်လက်တွေ့လုပ်ဖို့အတွက်ဆိုတော့ပထမတစ်ခုကတော့သစ္စာစိတ်ဝိညာဉ်နဲ့နိုင်သစ္စာနဲ့ဘုရားကိုကိုးကွယ်ဖို့ရအတားအဆီးရှိသလားနော်ဘာအတားအဆီးရှိသလဲအဲ့ဒါလေးကိုစစ်ဆေးဖို့လိုတယ်ဒုတိယတစ်ခါကတော့ဘုရားနှစ်သက်တဲ့ရစ်နဲ့ဝိညာဉ်ကျိုးတော့သုံးခံဖို့ဘလို့ပြင်ဆင်မလဲဆိုတဲ့မိကုလေးတစ်ခုဖြည့်ပြီးတော့ဒီသင်ခန်းစာလေးဟာတပရိတ်ထဲတော့ချက်ချင်းသဘောပေါက်ဖို့ခေကောင်းခဲ့မယ်ဒါပေမဲ့ပြန် study လုပ်ပါတစ်ပတ်တာလုံးအတွက်ဘုရားသခင်လမ်းညွှန်မှုအတစ်ဆရာဆိုလို့ရှိရင်ဒီအရာအကျင့်ချင်းလေးလာတိုင်းအကျင့်ချင်းအတစ်ထပ်ပြီးတော့ဝိပြမှုခံစားရတာပဲလေဒါကြောင့်ဒီနှုတ်ကပတ်တော်သင်ခန်းစာအဖြစ်เนาะအရောက်စီတောင်ဘုရားသခင်စကားပြောပါစေ